အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မဲတင်ကာ channel ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်ဗုဒ္ဓဟူသားသမီးရဲ့ကန်ချာမှာကန်စာတာ hostel လေးကိုဆက်လက်စနေနဲ့ဆွေနွေးဟောပြောပေးပါစေမင်္ဂလာပါဗုဒ္ဓဟူသားသမီးများခင်ဗျာဗုဒ္ဓဟူသားသမီးကန်ချာမှာကန်စာတာဆန်းဆက်တာခိုက်မှာဗုဒ္ဓဟူသားသမီးခင်ဗျာအော်ဂတ်စလာအော်ဂတ်စလာလေရကနေအောက်ကစလာ16ရက်အတွင်းကတော့ပထမနှစ်ပတ်ကတော်တော်ကိုစတာညံ့တယ်။ဘလို့ပဲလုပ်ငန်းတွေလုပ်လို့အလွယ်လွယ်အချော်ချော်ဖြစ်တတ်တယ်။ဒေတာထောက်ကုန်ပစ္စည်းအသီးအနှံ့ရောင်းရည်ဝယ်ရေးလောက်တတ်ညလုပ်ငန်းတွေထက်မှာအချုံပေါ်တာတွေဖြစ်ပြတတ်တာတွေငွေချေပြဿနာကိစ္စတွေလုံချာပတ်ချာအခက်ခဲကိုတော်တော်လေးနဲ့ကိုတွေ့တွေ့ရင်ဆိုင်ဖြေရှင်းရမယ်။အိမ်တော်ရဲ့အစဉ်ပြေတန်ငါချင်းမိတ်ဆွေများရဲ့အကူအညီလည်းရာယူပြကြားမိုက်တတိထားမှာကရှေလက်ထိကအနာတသွေးထွက်တိုင်ကိုတတိထားရမယ်မမျော်လင့်ဖက်မှာထင်မှာဖက်နဲ့တကူကြီးဖရာဖုံမျော်ရမယ်ပြည်ပခရီးစဉ်ကိစ္စရက်တွေအောင်မြင်မယ်နိုင်ငံရချပြည်ပကိစ္စရက်တွေအောင်မြင်မယ်ကုသကတမုထူးချမယ်မမျော်လင့်ဖက်မထင်မှာဖက်တောင်ပေါ်ဖရာစီတီတို့ဖုံမျော်ရမယ်ကုသကတမုထူးချမယ်ဒီလမှာဂျာမားရေးစာတာအញ្ញတို့အတွက်ဂျာမားရေးစာတာနဲ့ပတ်သက်တဲ့အကန့်ခါနာတွေသူအားနေတာစိတ်ပန်းလူပန်းနာတွေစိတ်စင်းရဲ့စစ်နောက်ဆက်တွေပထမပတ်ဒုတိယပတ်ခရူဆိုင်ရလားလေပိုင်းကစပြီးတော့ဆက်ပွန်ဆက်ရှက်နောက်ပိုင်းကစပြီးတော့လားကုန်အော်ဂတ်စလ37အတော်တည်းမှာအစစရအစပြေနိုင်မယ်ဒီအတော်တည်းမှာအញ្ញနေပြေပြောက်သွားအောင်တချို့ရောတန်ခါယဟန်သွားတိုက်စေတပုံမြတ်တာလက်ဆောင်ပေးလို့ပါသွားတိုက်စေတပုံအောက်ကစလာဗုဒ္ဓဟူးနေကိုမပြတ်မပတ်လှူပေးပါနဲ့နဲ့လေးအိမ်ောင်ရှင်များဖို့အိမ်ောင်ကြီးလည်းသားရတဲ့ချောင်းကြီးဝယ်ရေလုပ်ငန်းစီးပွားတို့လည်းအဆင်ပြေတယ်နဲ့နဲ့လေးသတိထားပြရမှာခါဂျာမိုင်းခြေဆက်လက်ဆက်အရိုးစက်ကိုက်တယ်ဂျာမိုင်းစာတာကမကောင်းနဲ့နဲ့လေးချောင်းကြီးဝယ်ရေကိစ္စတွေအတန်းနိုင်တော့ကတိဆိုင်ပြီးတော့ဆောင်ရသွားရတယ်။ဆရာနေနဲ့ဇာတာဆက်ဆက်တာမှာဆိုလို့ရှိရင်ရှစ်လပိုင်းအော်ဂတ်စလ20ရက်နောက်ပိုင်းကနေစပြီးတော့အော်ဂတ်စလ31အခန်းခါနာမှာတော်တော်လေးအောင်မြင်မယ်။စိတ်ကူးစိတ်တန်းထားတာတွေဖြစ်မြောက်မယ်။လူစရာတန်းစာကိစ္စရက်တွေလည်းအောင်မြင်နိုင်မယ်။တတိပြုပေးရမှာကနန်းနယ်လေးနေတူနတ်တို့ဖုတ်တော်ဟူသားသမီးတောက်ကြသားသမီးနဲ့တာဟာစတာမှာတင်မမြတ်တာဖြစ်ရတော့အိမ်မှာအတုံးဆောင်မပြူလို့တဲ့ပစ္စည်းပစ္စာတွေချင်းရယ်စွန့်ပစ်စွန့်ထုတ်ပစ်လိုက်ပါကံကောင်းလက်ကောင်းနေဖြတ်တယ်တံမိုးကြီးပစ္စည်းအဖိုးတန်တော့ပစ္စည်းပစ္စာတွေလည်းဝင်ရောက်နိုင်တယ်ကုသကတံမိုးထူးချမယ်နန်းနယ်လေးသစ္စာဖောက်ခံရတာတို့ထင်ရောက်ထင်မှဖြစ်တာတို့မင်းမင်းမကိုလောင်ငါးကြီးပေါင်းချင်တဲ့ဘက်မှာတပုတ်တလွင်ပြောဆိုတာကုန်တိတ်ခါကြာစင်းအောင်ပြောဆိုခြင်းပြုမှုချံခံရတာမျိုးတွေကြုံတွေ့ရတတ်လို့စိတ်ထမှာပတ်လို့မမထားဘူး။ကိုယ့်ရဲ့မှတ်ကန်နဲ့တိလသမာဓိဉာဏ်ပညာစေတနာတို့ကိုသိရှိနားလည်သွားတဲ့အခါကိုယ့်ကိုယ်ပြန်လဲတောင်းမှန်လာတာတွေကြုံတွေ့လာနိုင်မယ်။စေတနာမေတ္တာရောင်ပြန်ဟပ်မယ်။လောစာရှိတဲ့တာယီနာယီဘာတာယီရဲ့ရေးရွာယီလူမွေးအကန့်ခါနာမှာတန်နိုင်တပိုင်တက္ကံတနာဆောင်ရပေးတဲ့စေတနာမေတ္တာတရားကိုစီကိုရောင်ပြန်ဟပ်ကောင်းချိုထူးချမယ်နည်းနည်းလေးအိမ်တွင်ရေမလိုလားအတက်ပစ္စည်းပစ္စာဆုံးပြတ်ပေးပါတူတော်ကောင်းနာကောင်းမမယ်ကိုတော့ကထူးချမယ်တကိင္ကနဲ့၆ကိင္ကနဲ့၈ကိင္ကနဲ့အကျော်ပေးမယ်တ၆၈ကိင္ကနဲ့၃ခုကဒီအောက်ကစွာ၈လပိုင်းမှာကောင်းချိုပေးစေမယ်အကျိုးပြုစေမယ်ဗုဒ္ဓဟူသားသမီးအားလုံးကိုစိတ်နှဖျားသမားချားတော်မူကြပါစေ။လုံရင်စာတာများတလုံးတဝပြေဝနိုင်ပါစေလို့ဆာနေနဲ့ဆုံးမကောင်းဆုတောင်းမြတ်တာပို့တာအပ်ပါတယ်။ဗုဒ္ဓဟူသားသမီးရဲ့ကံချာမှာကံစာတာဆွေးနွေးဟောပြောပြီးခါမှာ